ตัวนี้มาเมย์บาร์เลยอะมาโรยายได้เฉยเนาะสุดตัวตะเบียนเชยลงมาตัวตะโบจ่าลงมาโอ้ ไล่ผู้เลยโอ้โหโกโลโกโลเปียวกูประสังกูชาลาได้หลูสุดแล้วมีบ่าวมีบ่าวแล้วเพื่อนดาวมีดาวดาวลายหลูเลยมาโหไอ้ที่เอามาตัดตุยอ่ะสุดแล้วเนเน่นี่หรอมาหน้าเลยหรอชี้จ้ะเดี๋ยวนี้มาพูดซะว่าเว้ยติล่ะตัวเนี่ยมาเนี่ยตุยอ่ะเนี่ยท้องเนี่ยเราก็รอตุยอ่ะเว้ยตุยอ่ะเดี๋ยวเนี่ยเดี๋ยวตุยอ่ะเลยพี่เลยพี่เอาใช้มาสับเจ็ดว่ะพี่เอาเปลี่ยนตุยจ้ะมาตุยผู้กันบ้าล่ะมาตุยผู้ตุยอ่ะติล่ะนี่
တွေ့ခဏခဏပြန်ပြန်တွေ့ရအဲ့လိုမျိုးဟိုသူလည်းလေလုံးဝမတွေ့တော့ဘူးလို့ထင်နေတဲ့အချိန်မှာပြန်တွေ့ပြန်အောင်အဲ့လိုမျိုးသူကအဲ့အမားတို့ဒီတောင်ကြီးမောက်မယ်လို့ပါတော့အမားတို့ရိုက်တဲ့အချိန်တော့ဆိုသူကတပင်ရှိကြီးတော့သူကသဘောကျလို့မဟုတ်ဘူးလိုက်ခုတယ်။လိုက်ခုတဲ့အချိန်မှာအဲ2000လောက်မှာလား2000-2003မှာဒီပါအဲ့တော့လိုက်ခုတယ်။ပြီးတော့သူနဲ့ကိုယ်နဲ့အဲ့လိုမတွေ့တော့ဘူးပျောက်သွား။အမလည်းသူ့ကိုကြိုက်တယ်လည်းမျိုးမကြိုက်ဘူးလည်းမျိုးသူလည်းအဲ့လိုမျိုးအဲလိုက်တယ်ပေါ့နော်အဲ့မတွေ့ကြအောင်ပြီးရပြီးရောပြန်တွေ့ကြတယ်။အဲလောက်မှာပြန်တွေ့တာ2000လောက်မှာလားမသိဘူး။အဲ့လိုမျိုး2000လောက်မှာပြန်တွေ့ကြ။ဟုတ်ပါဘူး။ဟုတ်တာ၊ဖူးတာညီမဖူးတာအဲ့လိုမျိုး။ဖူးတာရွာလဲသွားတာပဲ။ကျွန်တော်တို့လည်းစကားလာလေးဆက်တန်းနေရတယ်။မတားရောညီမရဲ့တားရအောင်ပဲကြိုးစားယူနေကြတာပါ။ဒါကတော့အိမ်အောင်တဲ့တိုင်းဒီလိုပါပဲ။ပြီးွားရောလူမှုရေးရောဒီနှစ်ယောက်၊ဒသိန်းနှစ်ယောက်ပေါင်းဖက်တဲ့ခါကျမှတားရအောင်ပဲကြိုးစားပြီးတော့နေနေကြတာပါ။ဘယ်လိုခုံလဲဆိုတော့အခက်ခဲတွေကအများကြီးပဲညီမရဲ့။ဒါမိသားစုအရေးအခက်ခဲတွေဆိုတာတယောက်နဲ့တယောက်တစ်မျိုးစီပတ်သက်ရှိတဲ့လူပဲဖြစ်ရပတ်သက်မရှိတဲ့လူပဲဖြစ်ရစီးရဲတဲ့လူဖြစ်ချမ်းသာတဲ့လူဖြစ်တစ်မျိုးစီအနေနဲ့များတော့ရှိကြပါတယ်ညီမတို့ဘယ်လိုခေါ်လဲဒီဇိုင်းနှစ်ယောက်ပေါင်းတာညီမတို့အကြိုက်ကလည်းမကြည့်ဘူးမတူတဲ့ခါကျတော့တတ်နိုင်ဆုံးကတော့ကိုရီးယားညှိကြတယ်တယောက်နဲ့တယောက်တယောက်ရဲ့မာနတွေတယောက်ရဲ့မာနတွေလည်းလျှော့ကြတယ်ဟိုကိုကျော်ဆိုလို့ရှိရင်လည်း तू က तू ဟို16-18နှစ်ရာ तू က तू လည်းအလုံးလုံးလာတဲ့လူဟိုကိုချရာဘောကိုရက်တီလာတဲ့လူဆိုတော့အဲ့သူလည်းသူ့မာနာလေးသူရှိရဲ့အမကလည်းအမဟိုဘယ်လိုခေါ်လဲအဲ main place ဆိုပေမဲ့လည်းအမဟို16-17လောက်တည်းကကိုကလည်းကိုကကိုဟိုကို့အလုပ်ကိုလုပ်ပြီးတော့ကို့ပတ်စံကိုရှာလာတဲ့လူဆိုတော့မိဘကိုလည်းဖြန့်တောင်းပြီးတောင်းလာတဲ့လူတွေမဟုတ်ဘူးအဲ့နှစ်ယောက်ကတော့တွေ့ရဆိုတော့နည်းနည်းလေးတော့မာနာလေးရောရှိကြတော့ဒါပေမဲ့သားသမီးဟိုအိမ်တော်ပြုတ်ပြီဆိုရင်တော့လေ clear ရတာတော့ပိုကောင်းတယ်သားသမီးရလာတဲ့ခါကျတော့သားသမီးအတွက်ကိုပဲဦးစားပေးလာတယ်နောက်ပြီးတော့ကိုရဲ့ဒေါသတွေဟိုကိုရဲ့မာနတွေတဖြည်းဖြည်းလျှော့လာဘာလို့လျှော့လာလဲဆိုတော့အမကလည်းအမအမျိုးသားကိုလျှော့ပါလို့ပြောတာမဟုတ်ဘူးသူ့ကိုလည်းကိုမပြောဘူး तू ကလည်းကိုကိုမပြောဘူးဒါပေမဲ့ကလေးတွေကိုဟိုကိုကြောင့်အတူမှားပါလေအဲ့လိုဖြစ်မှာဆိုလို့ပဲလျှော့ရင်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 လည်းအခုတော့အစင်ကြည်လာတာပေါ့နော်အဲ့လိုကြီးအဓိကတော့တင်းနေတဲ့တီးခံပါပေါ့နော်မိကလေးတွေကဟိုမိခင်ဖြစ်လာပြီဆိုရင်တော့မိကလေးတွေကတော့တော်တော်တီးခံကြပါတယ်သူကတော့လေဘယ်လိုခေါ်လဲဒါမိသားစုပေါ်တော့အကောင်းဆုံးနေဖြစ်စေခြင်းနဲ့အကောင်းဆုံးနေပံ့ပိုးပေးခြင်းနဲ့အဲ့စိတ်လေးတစ်ခုတော့သူ့ကိုတကယ်ကျေးဇူးတင်တယ်။အမတို့ဆိုလို့ရှိရင်သူကအမဆိုလို့ရှိရင်တစ်ခုဆိုလို့ရှိရင်တုံတောင်လေးလောက်နဲ့ပဲဒီအဲ့လိုမျိုးလေအာလုံးနိုင်မယ်ဗျာညာအဲ့လိုသူကမဟုတ်ဘူး။သူကကောင်းကောင်းလေးပဲအဲ့လိုမျိုးပေါ့နော်အဲ့လိုအဲတစ်ခုစိတ်ရပြတာဆိုရင်ကောင်းကောင်းမှတော့ပြတယ်။အဲသူကအဲ့လိုမျိုးလေးပေါ့နော်အဲ့လိုစိတ်လေးရှိရယ်ဘာပဲဖြစ်အကောင်းကြီးပဲသူကလုတ်ပေးချင်တာအဲ့အဲ့စိတ်လေးကိုတော့သူလျှော့စေချင်တယ်ဘာလို့ဆိုတော့ဟိုမလုတ်ပေးနိုင်တဲ့ခါကျရင်သူပဲစိတ်မကောင်းဖြစ်ရမှာလေအခုကျတော့ဘာလို့ကိုဗစ်ကာလဖြစ်တဲ့ခါကျတယောက်နဲ့တယောက်ပိုပြီးဆွေးနွေးဖြစ်တယ်ပိုပြီးတိုင်ပင်ဖြစ်တယ်ပိုပြီးပြောပြကြတာပေါ့နော်အလုံးကြောင့်အရင်တော့ကျတော့သူကမနဲ့မိုးလင်းလာတဲ့အတင်မှာသူလည်းသူ့ယုံတူသွားဟာမိုးချုပ်ပြန်လာတဲ့ချိန်ကျတော့အမကလေးသိအဲစကားပြောချိန်နေနေကြအခုကျတော့စကားပြောချိန်ပူရောလေးနေနေရတော့ဘယ်လိုလေးအိမ်မှာတို့တော့ပြင်းနေပြီလားပြင်းလေးပါလေးရောအမေညီမရဲ့ပြင်းတော့ပြင်းတော့သူတို့တွေကိုလည်းတနာတယ်သူတို့တွေကပြင်းတော့အိမ်မှာတစ်ခါကျရင်တောင်းညမ်းတာပေါ့လုံးဟိုကသွားချင်းဒီကသွားရင်မဟုတ်ဘူးသွားလို့မရဘူးဆိုတာတွေကိုသူတို့ကဟိုတစ်ခါကျရင်နားမလဲပေါ့နော်ကလေးဆိုတော့အဲအမတို့ကသူတို့ဟိုအလကားလျှောက်ပြောနေရပဲသူတို့စိတ်ထင်မှထင်ကောင်းထင်မှပေါ့နော်အဲ့ဒါလေးတော့ရှိတယ်ပြဿနာကအိမ်မှာနည်းနည်းတော့အပါခုဆိုတောင်းညမ်းပြီဝဒနာတော့မော်လမနီယောက်လုံးကတော့ဟိုတူပါတယ်အမူချင်းမတူတာတော့ငယ်မလေးကနည်းနည်းလေးဟိုဘယ်လိုခေါ်လဲသူကနည်းနည်းစိတ်ကြီးတယ်အဲ့ဟာလေးတခုတော့ရှိတယ်တသားကျတော့တီးခန့်တယ်တသားကသူ့ဟာသူအလိုမကျရင်လားတခါလေးကြီးကြတာလေးတခုကလွယ်ပြီးတော့အဲ့လိုမျိုး
သူက share လုပ်တယ်အဲ့လိုမျိုးတော့ငယ်မကြတော့သူငယ်လေးငယ်တော့ share လုပ်ပြီးကစားလာတယ်သူတိတ်ပြီးတော့လက်မခံချင်ဘူးအဲ့ဒါကိုတော့အမတော်တော်သိယူနေရတယ်ဟုတ်နှစ်ယောက်ပဲအရွယ်လိုက်ရှင်အဲငယ်လေးကတော့နှစ်နှစ်ကျော်သုံးနှစ်ထဲမှာပေါ့နော်အကြီးလေးကတော့ခုနှစ်နှစ်ထဲမှာပေါ့ဟုတ်အနာလေးကတည်းကဟုတ်လူလေးရောပြောင်းနေတာလေးဟုတ်ဘူးခေါ့လဲဟိုဒီလို online learning ရတော့เนาะမဖြစ်သင်ရတော့မှာပေါ့ညီမရေဘယ်လိုခေါ့မလဲဒီအကြောင်းတွေမှာတော့တက်လို့မှမရသေးမရသေးတဲ့ခါမှာဘယ်လိုဟိုတက်နိုင်ဆုံးအကောင်းဆုံးပေါ့เนาะအကြောင်းတွေကလည်းစဉ်းစားပြီးတော့ဒီလိုမျိုးzone နဲ့အမတို့တွေစတင်ကြတယ်ဆိုတော့ဒါကိုရီးယားတော့လည်းဟိုဒီလို zone နဲ့တင်ရတာကြတော့အမတို့တို့ကအလုပ်တော့ရှုပ်တာပေါ့เนาะဘာဖြစ်ဆိုတော့ကလေးတင်ပြီဆိုကိုကဘေးနားလည်းထိုင်ပြီးတော့ကိုလည်းအချိန်ပေးရတာပေါ့เนาะဒါပေမဲ့မတက်နိုင်ဘူးလေကျမ်းမာကြီးကအရေးကြီးဆုံးဖြစ်နေတဲ့ခါကြတော့လေဒီလိုတင်ရမယ်ဆိုတော့လေဟိုမဖြစ်မနေတင်ရတော့မယ်ဆိုတော့တင်ရတော့တာပေါ့ညီမအချိန်ကပေးရတော့တာပေါ့ဟိုလူတယောက်မှကျမ်းမာဖို့ဟိုအဓိကပဲလေကျမ်းမာပြီးမှသာကျန်တဲ့အလုပ်တွေလုပ်နိုင်မှာဆိုတော့ဒါကိုဗစ်ဖြစ်တဲ့ကာလမှာဒီလိုလုပ်ရမယ်ဆိုတော့လေလုပ်ကြရတာပေါ့နော်ဒါအတက်နိုင်ဆုံးဒီဟိုအကြောင်းတွေကလည်းအတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်သူတို့စူးစမ်းပြီးတော့လုပ်ပေးရဆိုတော့ဒါပြန်ဆင့်ပြပါတယ်တင်ရတာဆင့်ပြပါပထမဒီရက်တဲဟောပေါ့ဒီဘက်လောက်ကတော့နည်းနည်းလေးတော့အခက်ခဲဖြစ်တာပေါ့ဒီမှာနောက်ပိုင်းကျတော့အခုဆင့်ပြသွားပါတယ်ကလေးလည်းသူတို့သိသွားတယ်ဟောအမဟိုတယ်မကပဲပေါ့နော်အမမိသားစုကပါအဲ့လိုချစ်ပေးနေရအောင်တွေ့တော့ပရိသတ်တွေအဲ့လိုချစ်ပေးကြရတယ်ဆိုတော့အမအရန်ဝမ်းသာပေါ့ဟိုကို့ထက်ကို့သားသမီးတွေကိုပူချင်တယ်မှာအမကပူပျော်နေရအဲ့လိုဒါကို့ထက်ကို့ညီမကိုပူပြီးတော့ပရိသတ်တွေကချင်ရင်လည်းပျော်နေရပဲပေါ့နော်အဲ့လိုမျိုးပဲပေါ့ညီမအဲတကယ်တကယ်ဟိုပီတိအရန်ဖြစ်တယ်ကိုယ်ပေါ့ချစ်တဲ့ပရိသတ်တွေကကိုယ့်ရဲ့မိသားစုတွေကိုပါလိုက်ပြီးချစ်ပြီးရတဲ့အတွက်ကြောင့်တကယ်ဝမ်းသာတယ်